ဟယ်လိုအားလုံးမင်္ဂလာပါဖိုးမန်ချန် channel လေးကနေကြိုဆိုပါရစေ။ဒီတော့ကျွန်တော်တို့ဒီလက်ရှိလောလောဆယ်မှာသတင်းတက်လာတဲ့သတင်းတစ်ခုရှိတယ် breaking news ဖြစ်ပေါ့။မနက်ပြောလို့ကျွန်တော်ဒီ breaking news ကနည်းနည်းတော့လူငယ်တဲ့ဒါ2နာရီ3နာရီလောက်ကတက်လာတာပေါ့။ဒါပါလဲဆိုတော့ Manchester United တင်ရဲ့ဘက်ကစာချုပ်တည်ထောင်အသစ်ကမ်းလှမ်းမှုကို Queen Exam ဖြစ်တဲ့ Bruno Fernandes ပယ်ချခဲ့တယ်။ဒါအပြင်နောက်ထပ်ဆက်ပြီးတော့ဆွေးနွေးမဲ့စာချုပ်တည်ထောင်ကိစ္စကိုလည်းလာမယ့်ညရည်အပြောင်းအရွှေ့နီးပြအသည့်အပြောင်းလဲမလုပ်ခင်ဒီ Bruno Fernandes ကရွှေ့ဆိုင်းလိုက်တယ်။ Fernandes ရဲ့တာဝန်ရှိတွေကရွှေ့ဆိုင်းလိုက်တယ်ပေါ့။ဒါမျိုးသတင်းတွေတက်လာတဲ့အခါမှာ social media မှာဘာတွေတက်လာလဲဆိုတော့ United အသင်းရဲ့ပရိသတ်တွေကနော်ဒါ Twitter တွေပေါ်တွေပုံမှာဆိုလို့ချင်းဟာကလပ်အသင်းရဲ့ဘက်ကနော်ဒါ management ညှင်းလိုက်တာအရေးကြီးတဲ့ကစားမတစ်ယောက်ကိုဒီလောက်နဲ့ကင်းလန်းရသလားအရေးကြီးတဲ့ကစားမတစ်ယောက်ကိုစာချုပ်တင်ဘာလို့မချုပ်နိုင်ရတာတော့အရေးမကြီးတဲ့ကစားမအရေးကြီးတဲ့ကစားမတစ်ယောက်ကိုဘာလို့တခြားအရေးမကြီးတဲ့ကစားမတွေလောက်လောက်ခလာကြမပေးနိုင်ရတာတော့နော်လက်ရှိကလပ်အသင်းမှာနော်ဒါအင်မတန်အရေးပါတဲ့ကစားမတစ်ယောက်ကိုဘာကြောင့်တက်တန်းရအောင်မတူးနိုင်ရတာတော့ဆိုတော့မိကုန်းနေအများကြီးနဲ့ social media တွေပေါ်မှာနာမည်ကြီးနေတယ် United အသင်းရဲ့တာဝန်ရှိသူတွေကိုဒုံးဝကိုပြောင်းတောင်းအောင်ပြောထားကြတယ်ဆိုတော့ဘာကြောင့်လဲ哦တချို့ United အသင်းရဲ့ဒါမျိုးတော့တချို့ပရိသတ်တွေဆိုကျွန်တော်တချို့ page တွေ comment တွေမှာတွေ့ရတယ်ကျွန်တော် United ရှုမှာလည်းကျွန်တော်ခဏပြောခဲ့တာဒါပါလဲဆိုတော့အခုချိန်ကြီးကွာတယ်နော်ကလပ်အသင်းကအဆင်လည်းမပြေဘူးနော်ကွင်းပြင်ရောကွင်းတွင်ရောကွင်းပြင်ကြီးကအဆင်မပြေဘူးဖြစ်နေတာဘာလို့အခုကျမှလာတာတူးလူချင်းရတာတော့ဆိုတော့ညီကိုတွေရှိရဆိုတော့ဒီညီကိုကတော့မနက်ပြောမယ်ဆိုလို့ကျွန်တော်လက်ရှိမှာ Bruno Fernandes ကဘယ်လောက်ရနေလဲ Bruno Fernandes ရဲ့အခြေအနေဘယ်လိုဖြစ်နေလဲဆိုတာကို तू နော်သဘောမပေါက်လို့ဖြစ်ပါလိမ့်မယ်ဆိုတော့ပြောချင်တာကဒီနေရာမှာ register လုပ်ခဲ့တဲ့ပေါ့နော်ဒီပေါ့ကွင်းပေါ်စာချုပ်တင်တန်းကိုပယ်ချခဲ့တဲ့ Bruno Fernandes မှာကအပြစ်မရှိဘူးဗျ။ဘာလို့လဲဆိုတော့လောလောဆယ်မှာ Fernandes ကလောက်ခလာစာတသိန်းပဲရတာစဉ်းစားကြည့် Bruno Fernandes ကဒါပို့သူ့ရဲ့ဒါလောက်ခလာစာသီးသန့်က Sporting Lisbon မှာရတဲ့နှစ်ဆပဲရတာ Sporting Lisbon မှာဘောတပတ်လောက်ခလာစာပေါင်9000နဲ့ကန်ခဲ့ရတဲ့ဂျာမာက United ကိုကြောက်တဲ့အခါမှာပေါင်2000နဲ့ကန်ခဲ့ရတယ်။ဒါပေမဲ့ तू ရောက်ခဲ့တဲ့2019ဇန်နဝါရီတည်းနဲ့နော် तू ရောက်ခဲ့တဲ့အချိန်ကနေအခုချိန်ထိကြိုက်တဲ့ကစားမကိုလက်ညှိုးထူးပြ तू လောက် consistent ဖြစ်ဖြစ်ပြသခဲ့တဲ့ခြေစွမ်းရှိတဲ့ကစားမလက်ရှိမှာတဦးမှမရှိဘူး။ဒေးဗစ်ဒီဂီယာဆိုလို့ရှိရင်လက်ရှိမှာအရန်ကောင်းတဲ့ဂိုးသမားတူပဲဒါပေမဲ့ပြီးခဲ့တဲ့ယာစီပွဲပြီးကန်နေတဲ့ယာစီပြီးကန်နေတဲ့မှာတောက်လျှောက်ဆိုသူအမှားတွေများတယ်။ဘရူနိုဖာနန်ဒက်စ်က10ပွဲမှာ9ပွဲလောက်ကပုံမှန်ခြေစွမ်းမျက်စိမြင့်ပြီးပြနေတဲ့ကစားမပြောချင်တာကကလပ်အသင်းမှာရက်ရှ်ဖို့ထက်ဆန်ချူထက်နော်တခြားကစားမတွေထက်အင်မတန်ကိုမကွမ်းရထက်အရေးပါတဲ့ကစားမတူဒါပေမဲ့သူကလောက်ခလာစာအနေသူဆိုတော့ခင်ဗျာကစားမရဲ့ဘက်ကဒီလောက်နဲ့လောက်ခလာစာကန်လန်းခဲ့တာကိုပယ်ချခဲ့တာကိုကျွန်တော်အပြစ်သွားပြီးတော့ပြောလို့မရဘူး။ဒါရီယာပါလဲဆိုတော့မန်ချက်စတာယူနိုက်တက်အသင်းရဲ့ဒါအထက်ကအမှန်တကယ်အရေးကြီးတဲ့ဘုတ်ဖွဲ့ဝင်ရဲ့ဆုံးဖြတ်ချက်မန်မန်နေဂျမန့်အားနည်းမှုတွေပဲစဉ်းစားကြည့်ဗျာလောလောဆယ်မှာကျွန်တော်တို့ဘယ်လိုပြောမလဲဆိုတော့2016ခုနှစ်မှာဂျူဝင်တဲ့ကနေပြီးတော့ United အသင်းကိုရောက်လာတဲ့ပြန်ပြီးတော့ရောက်လာတဲ့ Queen Exam ဖြစ်တဲ့ပေါ်ပေါ်ပါကို2,900ပဲပေးတယ်လက်ရှိလောဆယ်မှာစာချုပ်တင်တန်းကအကုန်လုံးမယ်ဆိုတော့သူတို့အစ်စ်ကန်လန်းထားတဲ့စာချုပ်တင်တန်းကဘယ်လောက်လဲဆိုတော့ပေါင်အနည်းဆုံး4သိန်းဝန်းကျင်ဒါတော့မှပေါ်ပါက10ပွဲမှာ3ပွဲပဲခြေသွင်းပြနေတဲ့ကစားမှာ9ပွဲကတော့ဒဏ်ရာရလိုက်နော်ခြေသွင်းမပြလိုက်နေတဲ့ဖြတ်သန်းနေရတဲ့ကစားမှာဟယ်ရီမကွိုင်းယားလက်စတာကနေရောက်ပြီးတော့အခုချိန်လက်စတာကနေပြောင်းလာပြီးကြတဲ့ကောအခုချိန်ထိတော်တော်ကိုတိုင်ပတ်နေတဲ့ကစားမကတပတ်လောက်ခလာတာ2သိန်းရတယ်။မာရှယ်လိုအရန်ကုန်ထိုင်နေရတဲ့ကစားမတယောက်က2သိန်းခွဲရတယ်။ရက်ရှ်ဖို့လိုတိုင်ပတ်နေတဲ့ကစားမတယောက်က2သိန်း2000ရတယ်။ဆန်ချိုလိုအခုမှရောက်လာတဲ့ကစားမက3သိန်းခွဲရတယ်။ရိုနယ်ဒူကတော့စာတော့ကျွန်တော်တို့လုံးဝအမြင့်ကြီးမှာပြီးလို့ရှိရင်လည်းပဲကျွန်တော်တို့နေလက်ရှိမှာအက်ဒီဆန်ကာဗာနီဆိုလို့ရှိရင်လည်းပဲကျွန်တော်တို့ဒါပေါ့နော်ဒါ2သိန်းခွဲနီးပါးရတယ်။ဆိုတော့ကလပ်တိမကမလိုအပ်တဲ့ကစားမတွေကိုကျွန်တော်လောက်ခလာတာအများကြီးပေးနေရတယ်။နောက်ပြီးလို့ရှိရင်လည်းဒေးဗစ်ဒီဂီယာ3သိန်းနဲ့9000ခွဲရတယ်။ဒါဟန်ဒါဆန်ဆိုလို့ရှိရင်လည်းအရန်ကိုမှထိုင်နေရတဲ့ကိုယ်သမား3သိန်း4000ရတယ်။ဆိုတော့ဘရူနိုဖာနန်ဒက်စ်လိုမျိုးကလပ်အသင်းမှာအရေးအပါဆုံးနဲ့မှာနံပါတ်1ဖြစ်ရှိနေတဲ့ကစားမကတပတ်လောက်ခလာစာ3သိန်းများ။အခုလက်ရှိမှာဒီအက်တလက်တီတို့ဘာလို့ကဘလူးဖော်ပြလာလဲဆိုတော့ဘရူနိုဖာနန်ဒက်စ်ကိုလောက်ခလာစာယူနိုက်တက်ဘက်ကတက်တန်းတူးပေးတာဒီ2သိန်းနဲ့2သိန်းခွဲကြားမှာရှိတယ်။ဒါပေမဲ့ကစားမရဲ့ဘက်ကချက်ချင်းစုစုပယ်ချခဲ့တယ်။ပြီးလို့ရှိရင်စာချုပ်တက်တန်းအသစ်ဆွေးနွေးမဲ့ကိစ္စကိုလည်းနောက်နေ့ကလပ်အသင်းမှာနီးပြတဲ့ခံမခံအချိန်အထိကိုသူရွှေ့ဆိုင်းလိုက်တယ်ပေါ့။အချို့ညီကိုတွေကြတာပြောကြတယ်ဟာ2သိန်းခွဲတော်ပြီပေါ့ဆိုတော့2သိန်းခွဲတော်ပြီပေါ့ဆိုတာက okay ဘယ်လိုပြောလဲဆိုတော့လက်ရှိမှာမိုဟာမက်ဆာလာကျွန်တော်တို့ဒါပေါ့နော်ဒါဘယ်လိုပြောအရန်ကောင်းတဲ့ကစားမလက်ရှိပရီးမီးယားလိမှာအကောင်းဆုံးကစားမပရီးမီးယားလိမို့လက်ရှိလို့တဲ့ကမ္ဘာအကောင်းဆုံးကစားမတရားတို့ကျွန်တော်ပြောလို့ရတယ်လက်ရှိလို့လည်းမှာစာချုပ်တင်တဲ့အသစ်ဆွေးနွေးနေပြီမဲ့ဒီဘောက်အသစ်မှာလက်ရှိက2သိန်း2000ပဲရတယ်2သိန်း2000ဝန်းကျင်ပဲရတယ်ဘာကျင်ပါတဲ့2သိန်း2000ဝန်းကျင်ပဲရတယ်မာနီအဲ့လောက်ဝန်းကျင်ပဲရတယ်ဒါတွေကကမ္ဘာအကောင်းဆုံးကစားမတွေကတူးတီလို့ကျွန်တော်ပြောလို့ရတယ်ဒါပေမဲ့ဒီများအသစ်မှာကအဲ့ဒါကအလွန်ဆုံးပဲ Manchester City မှာဆိုလို့ရှိရင်လည်းအလွန်ဆုံးဒီကျွန်တော်တို့အနေနဲ့လက်ရှိတော့ဒီမှာဘာလို့ဖြစ်မလဲဆိုတော့ Kevin De Bruyne 3သိန်းနဲ့9000ခွဲကျန်တဲ့ exam တွေအားလုံးကအောက်မှာ Chelsea ဆိုလို့ရှိရင်လည်းအမြင့်ဆုံးပြုရှိမျိုး Lukaku ပဲเนาะဒါတော့မှ Lukaku ကတင်မှာဟိုတင်မှာအရင်ကြီးခြေသွမ်းပြပြီးတော့သူတို့ကလပ်တင်မှာမဖြစ်မနေတိုက်စစ်မှုမရတဲ့အခါမှာအရင်ကြီးနှိမ့်နှိုင်းဆွေးနွေးမှုတွေလို့လာတာအများကြီးပြပြီးတော့ခေါ်ရရတာဆိုတော့သူများအတင်မှာကလောက်ခလာတာများရင်တူပဲကျန်တဲ့ exam တွေကလုံးဝတန်းတူမိဘာကောင်ကြီးပဲဖြစ်နေလုံးဝတန်းတူပဲ United ကမှာကအဲ့လိုမဟုတ်ဘူးစဉ်းစားကြည့်ဗျာမိုဟာမက်ဆာလာ2သိန်းမိုဟာမက်ဆာလာဟယ်ရီကိန်းဟယ်ရီကိန်း2သိန်းရတယ်ဆာလာ2သိန်း2000ရတယ်ဆန်ချို3သိန်းခွဲရနေတယ်မာရှယ်2သိန်းခွဲရနေတယ်
เนาะไอ้ดิเซนคาบานี2ทิ้งกล้วยย่านี่เนาะคาบานี่ก็တော့ท้าပါတော့တည်မှာเนาะคาบานี2ทิ้งกล้วยย่านี่တယ်เนาะအရန်ကုန်းကကစားမားတွေเนาะမကွမ်းရတို့2ทิ้งย่านี่တယ်ဆိုတော့စဉ်းစားကြည့်ဒါမျိုးကစားမားတွေကအတီးတီးဆိုလို့မလူအပ်နဲ့လောက်ခလာတာတွေအများကြီးမြင့်နေတဲ့အချိန်မှာလက်ရှိကလပ်တင်းရဲ့အရေးပါဆုံးကစားမားကတော့ပြီးတယ်မလားအရန်ကုန်းကကစားမားလောက်တော့မရတဲ့လောက်ခလာတာကိုတွားပြီးလို့ရှင်ဟိုလူကဘယ်ပြီးဘယ်ဘယ်လိုတရန်တူးမလဲဘယ်လိုလက်ခံမလဲဟုတ်တယ်မလားဒါကတော့တူတူကိုကိုဆိုသူလိုပြဥမာညီကိုကကုမ္ပဏီမှာအင်မတန်အရန်အရေးပါတဲ့လူတစ်ယောက်ဖြစ်တယ်ဗျာပြီးတယ်မလားညီကိုမဖြစ်မရှိလို့ရှင်လေကုမ္ပဏီကတော်တော်ကြီးကိုတိုင်ပတ်သွားမဲ့နေတိုင်းမျိုးမှာရှိနေတယ်ဒါပါလို့ဒါအရေးပါအရာရောက်တဲ့နေရာမှာရှိနေလို့ဒါပေမဲ့ညီကိုကကျတော့ပြီးတယ်မလားအဲ့ဒီကုမ္ပဏီမှာလောက်ခလာစားအနေဆုံးဗျာဆိုတော့ဘာမှမလုပ်ခွင့်နဲ့တော့ပြီးတယ်မလားတပတ်တပတ်ကိုနော်အလုံးအပြည့်ဝမစင်ရတဲ့ကစားနော်သူကတခြားဝန်ထဲညီထက်တော့မှပူပြီးတော့လောက်ခလာစားနဲနေတယ်ဆိုလို့ရှင်ဘယ်လိုလုပ်ပြီးတော့အဆင်ပြေမအောင်ညီကိုဆိုလို့ချင်းဆက်လို့ချင်းမှာမလားဆက်မလို့ချင်းဘူးโอเคငါတို့တော့မင်းကိုတော့တည်ပြန်တော့ကုမ္ပဏီမှာလာတာတူပြီးပြန်ကွာဒါပေမဲ့တူပြီးလိုက်တဲ့လာတာကတည်တယ်မလားပုံမှန်ပေါ်ဖော်မန့်တည်တယ်မလားပုံမှန်အလုပ်တော်ကောင်းကောင်းမလုပ်နိုင်တဲ့ကိုတောင်ယူရတဲ့အလုပ်တော်မှာတည်တယ်မလားကောင်းကောင်းမလုပ်နိုင်တဲ့ကစားမတရားလောက်လောက်ခလာတာမရဘူးဆိုလို့ချင်းညီကိုလည်းဒီကုမ္ပဏီမှာညီကိုဆိုလို့ချင်းလည်းပဲဒါမျှတတယ်လို့ခံစားရမှာမဟုတ်ဘူးဟုတ်တယ်မလားဆိုတော့ရှင်းရှင်းလေးရယ်ဆိုတော့ Bruno Fernandes နော်တည်တယ်မလားဒါမှမဟုတ်စာရုပ်တရားကိုပယ်ချခဲ့တာကိုကျွန်တော်အပြစ်မြင်လို့မရဘူးဒါဟာပါလဲဆိုတော့အပြင်းတော်ဝင်ရှိတဲ့အားနည်းချက်ပဲဖာနန်ဒက်စ်ကိုတက်တန်းတူပြီးတာကလောလောဆယ်မှာ2သိန်းခွဲဝန်းကျင်ပေါ့ထားပါအောင်2သိန်းခွဲသူရတာကလောလောဆယ်မှာ1သိန်းခွဲရပဲ1သိန်းခွဲပဲရတယ်ဒါပေမဲ့ဖာနန်ဒက်ကိုတူပြီးတာဒီ2သိန်းခွဲလက်ရှိလောဆယ်မှာเนาะဒန်ယာရီနဲ့တောင်းလျှောက်သူတို့เนาะကစားနေရတဲ့ကွင်းလိန်ကစားမဖြစ်တဲ့ပေါ်ပေါ်ပါကိုတက်တန်းတူပြီးတာဒီအ ਨੇ စုံ၄သိန်းဒါကလောက်ကလာတာတီးတဲ့လက်မှတ်ထိုးကြီးတွေမပါသေးဘူးပုံရိပ်အုံယူကတွေမပါသေးဘူးကျန်တဲ့ဘာကြီးညာကြီးတွေမပါသေးဘူးရိုင်ဂူလာကိုပြရမယ့်ကြီးတွေမပါသေးဘူးတောင်းလျှောက်ဒါကြီးတွေမပါဘူးလောက်ကလာတာကြီးပဲအ ਨੇ စုံ၄သိန်းဝန်းကျင်အ ਨੇ စုံပေးထားတာဆန်ဂျူကို3သိန်းခွဲပေးထားတယ်ဖာနန်က2သိန်းခွဲနဲ့ဘာလုပ်ရမှာတော့ဟုတ်တယ်မလားသူ့ဘက်ကလည်းတွေးမှာပဲဒါကြောင့်ကစားမားတွေကိုတွားပြီးတော့အပြစ်တင်လို့မရအောင်ဒါပါလဲဆိုတော့ယူနိုက်တက်အသင်းတာဝန်ရှိသူတွေရဲ့နော်ဒါမန်နေဂျမန့်အားနည်းမှုတွေပဲချယ်ဆီလီဗာပူးမန်စီးတီးမန်ချက်စတာယူနိုက်တက်အသင်းတွေအောင်မြင်မှုတွေပေါ်တော်တော်ရနေတယ်လောလောဆယ်ဒီဘက်နှစ်တွေမှာပေါ်တော်တော်ရနေခဲ့တဲ့အသင်းတွေသူတို့ကလပ်အသင်းတွေကိုလာဖို့အတွက်ဘယ်ကစားမားကိုမှလောက်ခလာစာခေါ်တိုင်းခေါ်တိုင်းအမြင်မကြီးပြီးချရတာမရှိဘူးကစားမားတွေရဲ့လောက်ခလာစာတွေလည်းတန်းစီပဲဒါပါလဲဆိုတော့သူများအသင်းမှာဘလောက်ထိတော့မှအရေးတွေးရှိတဲ့သူတွေက manage လုပ်နေတယ်ဒါပြသထားတာပဲ United မှာကအဲ့လိုမဟုတ်ဘူးငါတို့တော့ပဲမင်းကိုခေါ်နေတယ်ဟိုဘက်ကကောင်တွေကတိနေပြီလေ United တော့ဒါ agent တွေကနှက်နေပြီဟာ United တင်ကခေါ်တယ်ဆိုလို့ချင်းမင်းလောက်ခလာတာများများတောင်းဒီကောင်တွေကမင်းလိုချင်စုတ်ခေါ်တာတွေးတော့မဟုတ်ဘူးထားမှုတွေသူကကျတော့ပြီးရတာပဲဘာလို့လဲဆိုတော့ဒီလူတွေကတာဝန်ရှိသူတွေကအထက်ကလူကြီးတွေကတိတယ်မလားဘယ်လိုပြောမလဲဆိုတော့ကျွန်တော်တို့ဒါအမှန်တကယ်အရေးတွေးမှမရှိကြတာဗျာအရေးတွေးမရှိတဲ့အခါကျတော့မလူလားအဲ့ဒီပြဿနာတွေဖြစ်လာပြီဆိုတော့ဒါဟာ finance ပဲရှိသေးတယ်နော်နောက်ဆိုလို့ရှိရင်တော့ဒါဖာနန်ဒက်စ်ကဒါရမယူနိုက်တက်တင်ကိုပေးဆက်ကစားလို့တည်းရှိတဲ့ကစားမှာကစားရတဲ့အချိန်မှာအပြည့်အဝအားထုတ်ပြီးတော့ကစားပေးတဲ့ကစားမှာနော်ခြေသွမ်းအပြည့်အဝကစားပေးတဲ့ကစားမှာပြီးလို့ရှိရင်လာတော့မယ်ကလပ်တင်မှာနော်ဒါချန်ပေါင်းကစားမတွေကနော်တက်တန်းတူးလို့ရှိရင်ဟိုလူတော့မရလို့ဒီလူတော့မရလို့ဖြစ်လာမှာပဲဒါဟာကျွန်တော်တို့နေကစားမတွေကိုပြည့်တင်လို့မရဘူးโอเคကစားမတွေကလည်းတည်တယ်မလားကစားမတွေပေါ့ဗျာဒါပေမဲ့အဓိကတောင်းရှိရကအတင်းတောင်းရှိတွေပဲဒါတွေကပိုင်ပိုင်နိုင်နိုင်ကင်တွဲမဲ့အကြောင်းပါလေဆိုတော့ဒါမှုပြဿနာတွေဖြစ်လာတယ်ဆိုတော့ဒါဟာဖာနန်ဒက်စ်ပဲရှိသေးတယ်လာမင်းဒီမှာတရန်တို့မဲ့ကစားမတွေစိတ်ချဒါမှမဟုတ်ပြဿနာတွေယူနိုက်တက်တင်မှာကြုံကိုကြုံရလေဦးမယ်ဆိုတော့ယူနိုက်တက်တင်ရဲ့ဘက်ကဒါမျိုးကိစ္စတွေကိုမထိန်းချုပ်နိုင်ဘူးဆိုလို့ကျွန်တော်တော့တိုင်ပယ်ဦးမှာပဲเนาะဆိုတော့ကကျွန်တော်လက်ရှိမှာဘရူနိုဖာနက်စ်ကတက်တန်းမဲ့ဆက်တူသွားမလားလောက်လာလာမင်းညရာဒီမှာတခြားအသင်းရဲ့ဘက်ကအကောင်းဆုံး offer ပေးလို့ရှိရင်အသင်းပြောင်းသွားမလားကျွန်တော်ကြည့်ရမှာပဲဒီများအသင်းဘက်ကအကောင်းဆုံး offer နဲ့ပေးလို့ရှိရင်တော့သူကလည်းဒါပြောင်းဝင်ပြောင်းမှာပဲဒါအပြစ်သွားပြောလို့မရဘူးဘာလို့လဲဆိုတော့ယူနိုက်တက်တင်ကတော့ဒီမှာတသိန်းမဲ့ပေးတယ်ဗျာတရန်တူပြီးတာကလည်းအရန်ကစားမလို့တော့မှမရတဲ့လောက်ခလာစာမျိုး तू ဘယ်လိုလုပ်ပြီးတော့ तू ဟိုတည်ရမလားနော် तू ဘယ်လိုဘယ်လိုလုပ်ပြီးတော့ဒီကစားမကဆက်နေခြင်းမှာတော့ကစားမကိုကျွန်တော်အနေနဲ့ဒါအပြုတ်ကနားနေပြီးလို့ရတယ်ဟုတ်တယ်မလားနော်ဆိုတော့တော့ဒီမှာတော့ဒါမန်ချက်စတာယူနိုက်တက်ရဲ့တရင်စိုးတွေတရင်စိုးတွေတောက်လျှောက်သူတို့တိုင်ပတ်နေတဲ့နေရာမှာနောက်ထပ်မကောင်းတဲ့တရင်တစ်ခုပဲဗျာနော်ဘလူးအရင်ကြီးတဲ့ဘလူးဖန်နက်စ်ကကလက်တင်ရဲ့နော်ဒါတရန်တူမှုအစ်စ်ကိုပယ်ချခဲ့တယ်ဒါအပြင်စာချုပ်တရန်အစ်စ်ဆူနီမဲကိစ္စကိုလည်းလာမယ့်ညရာဒီပြောင်းရွှေ့ပြီးသူ့နေတာနော်ဒါရွှေ့ဆိုင်လိုက်ပြီးဆိုတဲ့ခါကျတော့အပြင်တောင်ရှူတဲ့ဘက်ကဘလူးမျိုးတွေဆက်ပြီးတော့ဒါရောပါကန်တွေမှုတွေကျွန်တော်ပြုလုပ်လာမယ်ကျွန်တော်အနေနဲ့ဒါဆက်လက်ဆောင်ကြည့်ရတော့ပါမယ်နော်ဆိုတော့ okay ပါနော်ဒါညီကိုတို့အနေနဲ့ရောဒီကိစ္စနဲ့ပတ်သက်ပြီးတော့ဘလူးတီနဲ့တကယ်ပဲဒါဟာဘရူနိုဖန်နက်စ်ရဲ့အပြစ်လားဒါမှမဟုတ်တခြားကစားမားတွေမတရားသဖြင့်အလောက်ခလာစာရနေတဲ့သူတွေရဲ့အပြစ်လားဒါမှမဟုတ်ကလပ်သင်းရဲ့မန်နေဂျမန့်အားနေတဲ့တာဝန်ရှိသူတွေရဲ့အပြစ်လားညီကိုတို့ဘလူးတီနဲ့ကွန်မန်နီတွေကိုဝယ်မှချက်ပေးသွားခဲ့ပြီးကျွန်တော်တောင်းဆိုပါတယ်ဆိုတော့ကြီးဝါပေးခဲ့ညီများအားလုံးကိုကျေးဇူးပါကျွန်တော်နောက်နေ့ဗီဒီယိုလေးတွေမှာဆက်လက်ကြပါမယ်အားလုံးကိုကျေးဇူးပါဗျာ